ောင်ဆက်လေးထိုးကြည့်မယ်နော်ချီယာမစ်ကော်တော့အက3ပါနော်အရင်ဆုံးချိန်ကို22ခါထိုးမယ်22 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 22
ချင်းတစ်ခါထိုးမယ်တစ်ပေါက်ကြော်မယ်နောက်တစ်ပေါက်မှာစင်ကခေါရှိထိုးမယ်ချင်းတစ်ခါထိုးမယ်တစ်ပေါက်ကြော်မယ်နောက်တစ်ပေါက်မှာစင်ကခေါရှိထိုးမယ်အဲ့တိုင်းနေပဲအဆုံးထိထိုးရမယ်နော的拍過了沒然後再來打沒喔請再來打沒然後再來吐沒喔這包卡拿起了ဒီမှာပါနော်ချီအဖြူအောင်ပါတခါလဲဖြောက်သွားမှာနော်ဟောကနေပြီးတော့စင်ကခေါ်ရှိတခါထိုးမယ်နော်ပြီးရင်ချိတ်တခါထိုးမယ်ဒီပေါက်မှာစင်ကခေါ်ရှိတခါထိုးမယ်နော်ချိတ်တခါထိုးမယ်ပေါက်မှာစင်ကခေါ်ရှိတခါထိုးမယ်အဆုံးနေအဲ့လိုမျိုးလေးထိုးသွားပြင်မယ်နော်ဒါလိုက်ဟုတ်တယ်မယ်တစ်ဖက်ကိုလှည့်မယ်ချင်းလေးတစ်ခါထိုးမယ်ပြီးအဖြူရောင်ပြောင်းမယ်နော်
ချိန်လေးတစ်ခါတော့မယ်တရားပေါက်မှာစင်ကခေါ်ချိန်လေးတစ်ခါတော့မယ်နော်ပြီးချိန်တစ်ခါတော့မယ်တရားပေါက်မှာစင်ကခေါ်ချိန်တစ်ခါတော့မယ်ချိန်တစ်ခါတော့မယ်စင်ကခေါ်ချိန်တစ်ခါတော့မယ်ဒီချိန်ပါတစ်ခါလည်းဖြောက်လာပြီနော်အဲ့တိုင်းလေးကိုအဆုံးထိထိုးရပါမယ်နော now the line down เนาะ now the line down เชิงนี้ตะคาโทมั้ยนี่กูอย่างโจเปียงมั้ยเนาะเอ๊ะเตบอกได้มั้ยเชิงขอชิตะคาโทมั้ยเชิงตะคาโทมั้ยเตบอกได้มั้ยเชิงขอชิตะคาโทมั้ยအတိုင်းလေးပဲအဆုံးလေးထိုးသွားပေးမယ်နော်ဒီမှာပါနော်ကိုလိုချင်သလားအရှိနဲ့အကျဲကိုပြောင်းထုတ်လို့ရပါတယ်နော်နှစ်ယောက်ဆက်လေးနော်အလုံးကိုကျေးဇူးတင်ပါတယ်